မြန်မာနိုင်ငံကချွတ်တဲ့နွမ်းပါတဲ့ကလေးတွေကိုကူညီပေးဖို့ရည်ရွယ်တဲ့ရန်ကုန်ဝေဂီတဖျော်ဖြေပွဲကြီးကိုရန်ကုန်မှာကျင်းပခဲ့ပါတယ်ကျောင်းနဲ့ဆက်မဲ့စတူဒီယိုကြည့်ရှုနေတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီ Music for Myanmar 2019ပွဲမှာတော့ Ireland နိုင်ငံကပြည်သူချစ်ဆိုတော့ Simon နဲ့ David တို့ရဲ့ထူးခြားဆန်းသစ်တဲ့ Opera Style တင်ဆက်မှုတွေနဲ့အတူမြန်မာနိုင်ငံကနမေကျော်အဆိုတော် Jewel တို့ကလည်းဖျော်ဖြေတင်ဆက်ထားပါတယ် Link for 8နဲ့ Chatrium Hotel Royal ရန်ကုန်တို့ကပူးပေါင်းပြီးတော့ဒီ Music for Myanmar 2019ပွဲကိုကျင်းပခဲ့တာပါဒီပွဲကို October 4ရက် Chatrium Hotel က Grand Ballroom မှာခန်းခန်းနနာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ပွဲရဲ့အသေးစိတ်ကိုတော့ဆက်ပြီးကြည့်ရှုပေးပါအောင်ရှင်Music for Myanmar 2019 ရန်ပုံငွေဂီတဖျော်ဖြေပွဲမှာတော့ Ireland နိုင်ငံကနမေကြီးဆိုတော့ Simon Morgan နဲ့ David Shannon တို့ကထူးခြားဆန်းသစ်တဲ့ Opera Style ပြီးဆိုဖျော်ဖြေမှုတွေကိုအတွဲညီညီတင်ဆက်ပေးသွားခဲ့တာပါ။ဒါအပြင်တချီအေးအေးလေးတွေကိုအတန်ချူချူနဲ့အမြဲတီးဆိုတက်တဲ့အဆိုတော်ဂျူရယ်ကလည်းအထူးဧည့်သည်အဆိုတော်ဖြစ်မေတ္တာနဲ့ပါဝင်အားဖြင့်တီးဆိုပေးခဲ့ပါတယ်။ဒီပွဲကတော့မတို့ရဲ့ဟိုပြောရမယ်ဆိုရင် CSR ပေါ့ CSR funding လုပ်တဲ့ပွဲလေးပါ။မတို့ hotel ရဲ့ vision ထဲမှာ CSR ကတော့ vision mission ထဲမှာတစ်ခုပါပါတယ်။ကျမဟိုဟာဆိုတော့ဟိုနှစ်တနှစ်စဉ်တစ်တိုင်ကျမတို့ hotel စဖွင့်အမှန်တော့ hotel စဖွင့်နေတာကျမတို့က CSR ဆိုတာလုပ်ခဲ့ကြတာ။အရင်တုန်းကတော့ golf tournament တွေနဲ့အဓိကဟိုရန်ပုံငွေရှာတယ်ပေါ့နော်အခုကကြတော့နောက်ပိုင်းမှာ Music for Myanmar ကနေပြီးတော့ရန်ပုံငွေရှာပြီးတော့လိုအပ်တဲ့ဟိုနေရာတွေအားလုံးကိုထောက်ပံ့ပါတယ်ထောက်ပံ့ပြီးတော့အထူးသဖြင့်ပေါ့ကလေးတွေရဲ့ပညာရေးသူတို့ရဲ့လူမှုရေးကျန်းမာရေးအားအတွက်လိုအပ်တဲ့နေရာမှာဟိုအကူအညီပေးပါတယ်အောက်တိုဘာ4ရက်ညပိုင်းကကျင်းပတဲ့ Music for Myanmar ပွဲဟာ6ချိန်မြောက်ဖြစ်ပါတယ်ဒီရန်ပုံငွေဂီတပွဲကနေရရှိလာတဲ့အကျိုးအမြတ်တွေကိုတော့ Mary Chapman နားမကျသောကလေးများစတင်ကြတောင်ကုန်မြို့နယ်က NAC, NLD, AIDS Center, ရန်ကုန်မြို့နယ်တောင်ကြီးမြို့က New Humanity မြန်မာ၊ရွှေပြည်သာမြို့နယ်ကနဝရတ်ဘုန်းတော်ကြီးတင်ပညာရေးကျောင်းတွေကိုထောက်ပံ့ကူညီပေးသွားမယ်လို့သိရပါတယ်ကလေးငယ်တွေရဲ့ပညာရေး၊ကျန်းမာရေးအစရှိတဲ့လိုအပ်တဲ့နေရာတွေမှာဖတ်ဖို့ကူညီလှူဒါန်းသွားနိုင်အောင်ဒီလိုရန်ပုံငွေဂီတပွဲကိုနှစ်စဉ်ကျင်းပပေးဖို့အစီအစဉ်ထားပါတယ်